အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့နောက်ဆုံးထွက်ဟီးရိုးဖြစ်တဲ့ Nolan The Cosmic Wayfinder ပါဝင်တဲ့ Hero Team Spotlight ကနေကြိုဆိုလိုက်ပါတယ် Nolan ဆိုတာကတော့အာဂါသာဂျိုးမင်းတွေကိုဖြတ်တောက်ပြီးတော့ပေါက်ကွဲမှု damage တွေပေးနိုင်တဲ့တွက်လက်တဲ့ assassin တယောက်ပဲဖြစ်ပါတယ် Cosmic Wayfinder Nolan Passive Dimensional Rave မာစတာဝလာကိုကျွမ်းကျင်တဲ့ပညာရှင်တယောက်အနေနဲ့ Nolan က Dimensional Plane တွေကိုဖြတ်နိုင်တဲ့စွမ်းရည်ရရှိထားပါတယ်။ Nolan ကသူ့ရဲ့ skill ကိုအသုံးပြုတဲ့အချိန်မှာသူ့ရဲ့ Cosmic Gauge ကရန်သူတွေကိုနှီးစီမဲ့မတည်ငြိမ်တဲ့အကွဲကြောင်းတစ်ခုဖန်တီးဖို့အာကာသကိုပိုင်းဖြတ်မှာပဲဖြစ်ပါတယ်။အကွဲကြောင်းတစ်ခုဒါမို့အိတ်တပ်ပို့ပြီးထိမိသွားချိန်မှာတော့သူတို့တွေကအသက်ဝင်သွားပြီးရန်သူတွေကိုအလဲပိုးစီဆွဲခေါ်ပြီးတော့ပောက်ခွဲမှုဖြစ်စေပြီး Physical Damage ထိစေမှာဖြစ်ပါတယ်။ရန်သူ Hero တွေဒါမို့ Creep တွေကပောက်ခွဲမှုနဲ့ထိသွားချိန်မှာတော့ Nolan Energy ကိုပြန်လည်ဖြည့်တင်းပေးမှာပဲဖြစ်ပါတယ်။Nolan ပတ်စိမှာသူ့ကိုပုံများပြတဲ့ damage နဲ့လှုပ်ရှားနိုင်မှုကိုပေးစွမ်းနိုင်တဲ့ Cosmic Lee ဆိုတဲ့အပိုဆောင် effect ကလည်းပါဝင်ပါသေးတယ်။ချိန်တိုင်းနာတစ်ခုတွင် Nolan က damage မပေးဒါမှမဟုတ် minion မုတ်တဲ့ယာရီနဲ့ creep တွေစီကနေ damage မထိဘူးဆိုရင်တော့သူ့ရဲ့နောက်ထပ်ပြုလုပ်မဲ့ basic attack မှာသူကပြင်းမဲ့စီကိုတဟုန်လုံးတက်သွားပြီးတော့အပိုဆောင် physical damage ထိစေမှာဖြစ်ပြီးအကွဲကြောင်းတစ်ခုကိုနောက်မှခြံထားခဲ့မှာပဲဖြစ်ပါတယ်။ပထမ scale expansion အရူဒီရှီယိုကညာနီရှင်တွေကတယောက်ဖြစ်တာကြောင့် Nolan လှုပ်ရှားမှုတစ်ခုချင်းဒီတိုင်းကသိစိတွက်ချက်ပြီးပြုလုပ်တဲ့ယာရီပဲဖြစ်ပါတယ်။Nolan ပထမ skill ကပြင်းမဲ့ area ကိုခုတ်ဖြတ်လိုက်မှာဖြစ်ပြီး physical damage ထိစေမှာဖြစ်ပြီးတော့ပထမဆုံးထိမိတဲ့ရန်သူသုံးဖို့ skill ညွန်ကိန်းပုံရဲ့အဆုံးမှာအကွဲကြောင်းတစ်ခုခြံထားခဲ့ပါလိမ့်ဒုတိယ skill gauge Nolan ကပြင်းမဲ့ဦးတီချက်စီကိုတဟုန်လုံးတက်သွားပြီးတော့လမ်းတစ်လျှောက်မှာရှိတဲ့ရန်သူကို physical damage ထိစေပြီးသူ့နောက်မှာအကွဲကြောင်းတစ်ခုကိုထားခဲ့မှာပဲဖြစ်ပါလိမ့် ultimate fracture Nolan ကအင်ကိုလွမ်းဆိုတန်းတားရင်မာဆတ်ကြော်လာထဲမှာနှစ်ပေါင်းများစွာသွာလာခဲ့ရသူပဲဖြစ်ပါလိမ့်သူ SK ကိုမိုရီကရန်သူတွေကိုသူတို့စားပေါ်ခဲ့တဲ့နေရာစီပြန်ပို့နိုင်ဖို့အတွက်ရွေးရှားနိုင်စွမ်းနဲ့ Bass Damage တို့ပေါ်အဓိကပေးထားတဲ့ skill တွေဖြစ်ပါလိမ့်။ Nolan ကသူ့ရဲ့ Ultimate ကိုအသုံးပြုတဲ့အချိန်မှာသူ့ပေါ်တက်ရောက်နေတဲ့ Debuff တွေအားလုံးကိုဖယ်ရှားလိုက်မှာဖြစ်ပြီးပြင်းမှတ်တီနီယာကို3ချိန်ခုတ်ပိုင်းကခုတ်ချက်ချက်စီတိုင်းကအနောက်မှာအကွဲကြောင်း3ခုကိုခြံထားခဲ့မှာပဲဖြစ်ပါလိမ့်။ Nolan ကနောက်ကိုအန်ရကင်းကနေပြန်ဆုတ်သွားတာနဲ့အကွဲကြောင်းတွေကချက်ချင်းပေါက်ကွဲသွားမှာပဲဖြစ်ပါလိမ့်။ဒိုင်းနီဖေးစ်မှာတော့ဂျန်သူကိုဖမ်းဖို့အတွက် Nolan ဒူဒါစကေးနဲ့ NS လောက်ထားတဲ့ basic attack ကိုတုံးပြီးအဲနောက်မှာတော့အကွဲချောင်းကိုအသက်ဝင်စေဖို့အတွက်သူ့ရဲ့ပထမစကေးကိုတုံးပြပါနောက်ထပ်အကွဲချောင်းပေါက်ကွဲမှုတစ်ခုကိုထပ်ဖြည့်စေဖို့အတွက်သူ့ရဲ့ပထမစကေးကိုတုံးပြီးပါဒူဒါစကေးကိုဆက်တုံးပြပါအတင်းလိုက်တိုက်ခိုက်ခြင်းမှာတော့ Nolan ဒူဒါစကေးနဲ့ NS လောက်ထားတဲ့ basic attack ကိုတုံးပြီးတော့ဂျန်သူစီချင်းကပ်ပြီးအဲနောက်မှာတော့အကွဲချောင်းကိုတက်သွင်းဖို့သူ့ရဲ့ပထမစကေးကိုတုံးပြပါဂျန်သူစီကိုတဟုန်လို့တက်သွားဖို့အတွက် Nolan ဒူဒါစကေးကိုတုံးပြီးအကွဲချောင်းနဲ့အကုန်လုံးကိုတက်သွင်းရင်အနောက်ကိုအန်ရကင်းကင်းပြန်ဆုတ်ဖို့အတွက်သူရဲ့ ultimate ကိုအသုံးပြုပါ Nolan Scary ကကူတောင်းတော်တော်လေးကိုတိုးတဲ့အတွက်တခြား assassin တွေနဲ့ရှိရင်သူ့ကိုပို့သားတဲ့ sustain damage ပေးနိုင်စွမ်းရှိပြီးတော်တော်လေးကိုကောင်းမွန်တဲ့ AoE လည်းရှိပါတယ် Nolan ကသူ့ရဲ့ခီးစဉ်တွဲမှာကြီးမားတဲ့ရှင်ဒုက္ခတွေကိုရင်ဆိုင်ကျော်ဖြတ်နိုင်ခဲ့သူဖြစ်ပေမဲ့သူကတော်တော်လေးကိုပြောတဲ့ hero ပဲဖြစ်ပြီးအသက်ရှင်လည်းပြန်ထွက်နိုင်မှုအတွက်ရွေးရှားနိုင်စွမ်းနဲ့အချိန်ကြီးလှုပ်ဆောင်နိုင်စွမ်းပေါ်မိခိုးရမယ့်သူပဲဖြစ်ပါတယ် Level 1မှာ Nolan ရဲ့ Primary Skill ကို Upgrade လုပ်ပြီးတော့အဲနောက်မှာလည်းဒီ Skill ကိုသူ့ရဲ့အဓိက damage ပေးတဲ့အရာဖြစ်ဦးစားပေးပြီး Upgrade လုပ်ပါNolan စကေးတွေကိုဇက်တိုက်ကွန်ဘိုတွေဖြစ်သုံးခြင်းကသူ့ရဲ့ energy ကိုမြန်မြန်ကုန်စင်နိုင်တာကြောင့်သူ့ရဲ့ sustain လုံးနိုင်ဇွမ်းကိုမြင့်နေဖို့အတွက် energy ကုန်ဆုံးမှုကို short ချဖို့ purple buff ကိုယူထားပါအကွဲကြောင်းတွေတက်ဝင်လာပြီးတဲ့နောက်မှာတော့ရန်သူကိုအပိုဆောင်ထိစေဖို့အတွက်နောက်ထပ်ချက်ချင်းထပ်လုပ်ထားတဲ့အကွဲကြောင်းကိုအသက်သွင်းဖို့ဓာတ်ထဲမှာစောင့်ဆိုင်းရတဲ့အချိန်လေးရှိပါလိမ့်ရန်သူကို Nolan ultimate level တဲ့ထဲမှာမိအောင်ဖမ်းနိုင်ပါကခုတ်ချက်၃ချက်ဇက်တိုက်ထိစေမှာဖြစ်ပြီးချက်ချင်းနောက်ဆက်တွဲပေါက်ကွဲလာတဲ့အကွဲကြောင်း၃ခုကလည်းညာပြတဲ့ burst damage ကိုထိစေမှာဖြစ်ပါလိမ့်Nolan Drake Killing Spree Rapture နဲ့ Festival Blood Talent တွေကို Assassin Emblem နဲ့သုံးဖို့ကျွန်တော်တို့အကြံပြုလိုပါလေ Rapture ကသူ့ရဲ့ damage အလုံးစုံကိုတိုးစေနိုင်မှာဖြစ်ပြီး Killing Spree နဲ့ Festival Blood ကတော့ Nolan ကိုတိုက်ပွဲတွင်းမှာ HP ပြန်လည်ဖြည့်တင်းပေးနိုင်မှာပဲဖြစ်ပါလေ Assassin Emblem ကတော့ Nolan damage ကိုပို့တိုးစေနိုင်မှုအတွက်သူ့ရဲ့ physical attack နဲ့ penetration ကိုတိုးစေမှာပဲဖြစ်ပါလေ Play of the Hapless Seas ကတော့ Nolan အဓိက equipment ပဲဖြစ်ပါလေသူရဲ့တမှုထူးခြားတဲ့ effect က Nolan NS လုပ်ထားတဲ့ basic attack ကိုပိုကျန်းလာစေမှာဖြစ်ပြီးတော့နှစ်ခုလုံးရဲ့ effect ဝင်ဖို့လိုအပ်တဲ့အခြေအနေကလည်းတူညီမှာဖြစ်ပါလိမ့်။ဂိမ်းလေးပိုင်းမှာတော့ Nolan ကိုပုံများတဲ့ damage နဲ့ရွေးရှားနိုင်စွမ်းကိုပေးစွမ်းနိုင်မှုအတွက် Hunter Strike ကိုဆက်ပြီးဂိမ်းနောက်ပိုင်းမှာတော့အသင်းလိုက်တိုက်ခိုက်မှုတွေမှာတက်ရှင်နိုင်စွမ်းအတွက် Immortality ကိုဆက်ပါ။ Nolan က Creed ကိုရှင်းတဲ့နေရာမှာထူးချုံပြီးတော့သူ့ရဲ့ combo တွေကိုအတိအောက်ဆုံးဖျက်အောင်သုံးပြဖို့အတွက် Purple Buff ကိုလိုအပ်တာကြောင့်ကျွန်တော်တို့အနေနဲ့ Retribution Fatal Spell ကိုသုံးပြဖို့အကြံပြုလိုပါလိမ့်။အာရာဘီနဲ့ဥဒရာတို့လိုမျိုးရွေးရှားနိုင်တဲ့စကေးမရှိတဲ့ပြော့တဲ့ဟီးရိုးတွေက Nolan အကွဲကြောင်းတွေကိုရှောင်းမှာခက်ခဲကြုံရနိုင်ပြီးချိန်ထဲမှာပဲ Nolan ရွေးရှားနိုင်စွမ်းကြောင့်သူတို့ကိုလွယ်တကူဖမ်းနိုင်တဲ့အတွက် Nolan ကသူတို့ကို counter လုပ်နိုင်ပါတယ်။ Damosen Fredrin တို့လိုမျိုး Nolan ပေါက်ကွဲမှုကနေတက်ရှင်နိုင်ပြီးအဲနောက်မှာတော့သူ့ကိုတတ်နိုင်တဲ့ tanky ဖြစ်ပြီးမြင့်မားတဲ့ sustain damage ရှိတဲ့ဟီးရိုးတွေကတော့ Nolan ကို counter လုပ်နိုင်ပါတယ်။
Nolan ကတိုင်ဂရီနဲ့ကာရိုကာချာတို့လိုမျိုးရှေ့ကဝင်တိုက်ပြီးရန်သူတွေကိုစီစီပေးနိုင်တဲ့ဟီးရိုးတွေနဲ့သာဆိုရင် Nolan ကတန်းနိုင်များဒါမေ့များပေးနိုင်ဖို့သာအအောင်ဆက်နိုင်မှာဖြစ်တဲ့အတွက်အဲ့လိုတန်းတွေကတော့ Nolan နဲ့ live fan ကြီးမှုရှိပါလိမ့်ကိန်းစားပိုင်းမှာတော့ Nolan ကသူ့ရဲ့ ultimate ကို level 4မှာ unlock လုပ်နိုင်ဖို့နဲ့သူ့ရဲ့ best damage ကိုတိတိသာသာတိုးလာစေဖို့အတွက် jungling လုပ်ဖို့သာအောင်ဆိုင်တင်ပြီးအိုင်းနောက်မှာလမ်းပေါ်ကရန်သူတွေကိုကန်လုပ်ဖို့အတွက် roaming ကိုစလုပ်တင်ပါလိမ့်ကိန်းလေးပိုင်းမှာဂိန်းတော်မိုင်းဖွဲ့လိုက်တိုက်ခိုက်ချင်းနေမှာတော့ Nolan ကတိတိသာခွဲထွက်နေတဲ့ပြစ်မှတ်တွေနောက်ကိုလိုက်တင်ပါလိမ့်သို့မဟုတ်သူကိုယ်တိုင်မွေးငွေရှည်တန်းကဟီးရိုးကိုအရင်ပေးဝင်ခန်းလိုက်တာမျိုးလုပ်တင်ပါလိမ့် Nolan မှာကောင်းမွန်တဲ့ sustain damage ရှိပြီးတော့အဖွဲ့လိုက်တိုက်ခိုက်ချင်းတွေမှာများပြားလှစွာသော skill combo တွေကိုထုတ်သုံးနိုင်မှာပဲဖြစ်ပါလိမ့်